Hello everyone. ကျွန်တော်ဒီတစ်ခါ JCB Server အကြောင်းလေးကိုနည်းငယ်ရှင်းပြချင်ပါတယ်. JCB Server ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ client လို့ခေါ်တဲ့ computer ကျွန်တော်တို့ mobile device တွေကို IP အလိုလျောက်ကြာပြီးအောင်ပြုလုပ်ပေးတဲ့ service တစ်မျိုးတကယ်ပြောရရင် server တစ်မျိုးဖြစ်ပါတယ်.အဲတော့ကိုယ့်ရဲ့ network ထဲမှာ computer လို့ပဲသုံးလိုက်မယ်နော်. host တွေ100လောက်ရှိတယ် IP address 100လောက်ကို static အခုချင်းစီ interface တွေမှာလိုက်ပြီးအသေးသက်မှတ်ရမယ်ဆိုလို့ရှိရင် network administrator တရားအောင်အချိန်တွေကုန်တယ် waste ဖြစ်တယ် suitable မဖြစ်ဘူး flexible လည်းမဖြစ်ဘူး okay အဲ့တော့ဒီ client တွေအားလုံးကို IP address အလိုလျောက်ကြောက်အောင်ကျွန်တော်တို့ဘာသုံးရပါလဲဆိုလို့ရှိရင် DHCP server အသုံးပြုဖို့လိုလာပြီ okay DHCP server က router အနေနဲ့ကျွန်တော်တို့ router တစ်လုံးကို DHCP server အနေနဲ့အသုံးပြုလို့ရနိုင်သလို operating system ပေါ်မှာအခြေခံတဲ့ Microsoft server တွေလည်းဆာဗာတွေပေါ်မှာလည်းကျွန်တော်တို့ဒီ DHCP ဆာဗာအသုံးပြုလို့ရပါတယ်။အဲကျွန်တော်ဒီမှာတော့ Cisco router ကိုအသုံးပြုပြီးတော့ DHCP configure ကြတာကိုရှင်းပြသွားပါမယ်။ Okay DHCP ဆာဗာဒီ DHCP ဒီကျွန်တော်တို့ bootstrap protocol အမျိုးအစားဖြစ်ပါတယ်။အဲတော့ client နေပြီးကိုယ့်ရဲ့ network ထဲမှာစိတ်ဆက်နှမတ်အတွင်းမှာရှိနေတဲ့ client နေဒီ DHCP ဆာဗာကိုကျွန်တော်တို့ finally လုပ်ချင်တယ်ဆိုလို့ရှိရင်သူက broker address ကိုအသုံးပြုလို့ရပါတယ်။ Okay အဲတော့ဒီမှာ message type လေးတွေကိုကျွန်တော်တို့နမူနာရှင်းပြပါမယ်အဓိက message type လေးမျိုးကိုရှင်းပြပါမယ်အမှန်တကယ်တော့ကျွန်တော်တို့ DHCP server မှာသူ့ရဲ့ message type က10မျိုးထိရှိပါတယ်ဟုတ်ဒါပေမဲ့ကျွန်တော်တို့တည်တည်တိထိုက်တဲ့ဒီ4မျိုးကတော့မဖြစ်မနေတည်ထားရမယ်4မျိုးပါကိုယ့်ရဲ့ device တစ်ခုဒီ DHCP server ကိုပထမဆုံးတစ်ချိန် discovery လုပ်မယ်ဆိုရင်ဒီ message type 4မျိုးကသိဖို့တည်ထားပါမယ် okay အဲ့တော့ကျွန်တော်တို့က message type 4မျိုးကိုအရင်ဆုံးစာရှင်းပြမယ်ပထမဆုံး message ကကျွန်တော်က client device လေးတစ်ခုချိန်လိုက်တယ် wireless နဲ့ပဲဖြစ်ဖြစ်အာကျွန်တော်တို့ wire နဲ့ပဲဖြစ်ဖြစ် channel ကိုချိန်လိုက်တယ်။အော်ပထမဆုံးသူပို့တဲ့ message က server ကပို့တဲ့ message က discovery message ဒီ message ကဘာအတွက်သုံးလဲဆိုလို့ရှိရင်ကိုယ့်ရဲ့ network ထဲမှာ DHCP server ရှိမရှိ client နေ discovery ရှာတယ်။အော်ရှာတဲ့အခါမှာကျွန်တော်တို့သိထားရမယ်နောက်ထပ် port တစ်ခုရှိပါတယ်။ DHCP မှာ port တစ်ခုရှိတယ်။အဲ့ဒါက port number 67နဲ့68 67ကကြတော့ server backup port ဖြစ်ပြီးတော့ 68 ကတော့ client နေဘက်က port ဖြစ်ပါတယ်။အော် client တွေက DHCP message ကိုပို့ရင် port number 68ကနေထွက်ပြီးတော့ port number 67ကိုပို့တယ် server port အဲ့လိုပို့တဲ့အခါမှာသူ့ရဲ့ message တွေမှာဘာတွေပါလဲဆိုရင် source mask address ပါတယ်အဲ့ဒီ source mask address က client ရဲ့ mask address destination mask address က server ဘယ်မှာရှိလဲဆိုသူမသိဘူးအဲ့တော့ ff double colon ဒီ message နဲ့ပို့တယ်ဒီ mask address နဲ့ပို့တယ် source ip address သူမရှိသေးတဲ့အတွက် 0.0.0 နဲ့ပို့တယ် destination ip address လည်းသူမသိသေးဘူးDHCP server ကိုရှာတယ် discovery ရှာတယ် okay အဲ့တော့ client လေးရှာဖွေတဲ့ discovery message ကိုကိုယ့်ရဲ့ network ထဲမှာ DHCP server ရှိခဲ့ရင် DHCP server ရဲ့အဲ့ဒီ message ကိုရသွားပြီ discovery message ရသွားပြီ discovery message ရသွားပြီဆိုတာနဲ့ဒီ server ကနေ client ကို offer message ကိုပြန်ပို့ပေးတယ်အဲ့ဒီ offer message မှာ hey client မင်းရှာနေတာ DHCP server မို့လားငါရှိပါတယ် okay နော်ရောအဲ့မှာမင်းအတွက် IP address တခုကဒီမှာရှိရဲဆိုပြီးပို့လိုက်တယ်192.168.1.1 ဆိုပြီးသူပို့လိုက်တယ်နမူနာပေါ့နော်ပို့လိုက်တယ်အပေါ့တွေကတော့ server port 67 68ဒီမှာလဲကျွန်တော်တို့ destination mask address တွေသူအတိအကျမသိသေးဘူးဒီတိုင်းနေပဲပို့တယ် so mask address ကတော့ server ရဲ့ mask address ကိုသူသုံးတယ် so IP address က server IP address ဆိုကြပါစို့192.168.1.254လို့ပဲထားလိုက်မယ်ဒါဆိုရင် client နေမှာကြာမယ် gateway IP address ပဲ1.254 ပါ okay အဲ့လိုမျိုးပို့လိုက်တယ် client က server ပို့တဲ့ offer message ရပြီဆိုရင်သူနောက်ထပ် request message ကို client သူ server ပြန်ပို့တယ်အဲ့ဒီ request message မှာဘာပါသလဲဆိုရင် so mask address client mask address ပါမယ် destination mask address သူမသိသေးဘူး so ip address သူမရသေးဘူး destination ip address full broker နေနဲ့ပြန်ပို့တယ်အဲ့တော့ so ip address ကဘာကြောင့်များဒီမှာ server ကနေ192.168.1.1 ဆိုပေးလိုက်တယ်ဒါပေမဲ့ client နေ server ကိုအဲ့ဒီ request message မှာဘာပြန်ပို့တလဲဆိုလို့ရှိရင် okay 192.168.1.1 duplicate message address duplicate address တွေမရှိရင်သူသုံးမယ်ဒါပေမဲ့အဲ့ဒီ address ကို list အနေနဲ့သူ့ကိုပြန်ပို့ပေးပါဆိုပြီး request လုပ်လိုက်တယ် server ကို okay server ကနေ client ကနေ request လုပ်တဲ့ message ရလာပြီဆိုရင်သူက server to client acknowledgement message ကိုသူပြန်ပို့တယ်အဲ့ဒီ acknowledgement message တဲမှာဘာပါသွားတလဲဆိုလို့ရှိရင် client တုံးမယ်ခုနက192.168.1.1 ပါမယ် client တောင်းဆိုတဲ့ list အနေနဲ့ဂျွေရှင်းအဝါသတ်မှတ်ပေးတာတွေပါမယ်ဥပမာ client မင်းဒီ IP address ကိုဂျွေရှင်း24 hour အဝါသုံးဆိုပြီး server နဲ့ client ကလက်ပို့ပေးတာတွေပါမယ်
ပြီးရင် server gateway client တွေ gateway IP address server ရဲ့ DNS IP address တွေပါမယ် DNS server တွေသတ်မှတ်ထားရင် DNS server တွေပါမယ် option number တွေ client identifier number တွေဒီ acknowledgement message ထဲမှာပါပါလိမ့်မယ် okay အဲ့ဒီ message 4 မျိုးစလုံးပြီးသွားပြီဆိုတာ ਨੇ client က IP address ကြားလာပြီဆိုတာ ਨੇ ကျွန်တော်တို့ DHCP server 2 client to DHCP server message type 4 မျိုး ကျွန်တော်တို့အပြန်လည်းပို့တာပြီးဆုံးသွားပြီဖြစ်ပါတယ်အဲ့တော့ဂျားထဲမှာကျွန်တော်တို့ release လုပ်တာ renew လုပ်တာပတ်သက်တဲ့နောက်ထပ် message လေးမျိုးလည်းရှိပါသေးတယ်အဲ့ NAK message တို့ release message တို့ info message deadline message ဒီလေးခုလည်းကျွန်တော်တို့ရှိပါတယ်ဒီလေးခုကိုကျွန်တော်နောက်ပိုင်းချင်းပြသွားပါမယ် okay ဒီ DHCP message type လေးမျိုးအကြောင်းကျွန်တော်တို့အနည်းငယ်နားလည်သွားမယ်ဆိုလို့ရှိရင် Cisco router မှာ DHCP server အနေနဲ့ဘယ်လိုconfigure ချရမလဲဆိုတာကျွန်တော်session ပြသွားပါမယ်